ဆာဖာဝိုင်းကိုကျွန်တော်တို့ဒီပေါ်စာကြည့်တိုင်းလေးကလေးတွေအသေးသက်ပေါ်လာတာဒါပါပါခံစားရတယ်အပေါ်မှာဟုတ်ဒီလိုမျိုးပေါ်လာတယ်ဆိုတော့ကလေးတွေလည်းဘိုးသူရရတယ်ဟိုကလေးများတဲ့အများစုလည်းဒီဆာဖာဝိုင်းကိုလာသိရင်းနဲ့ဘာလို့လဲဆိုဒီဆာဖာဝိုင်းကပျော်ဖို့လည်းကောင်းတယ်အပြင်းလည်းပြေစေပါတယ်ပြီးဘိုးသူရတွေလည်းရရှိပါတယ်ကောမသားတို့ဘာတွေဖတ်ရလဲများသွားပြီ။အော်ဒါတော့ပုံမြင်လေးတွေပကြီးဟာမျိုးလေးတွေဖတ်ရပါလေ။ပြီးရောပြန်ပြောပြရသေးလား။အော်ပြောပြောပြပါလေဟုတ်။အော်ဒါတော့ဒီမှာစာဖတ်တော့ဘာတွေဘုသူတရရလဲဘာတွေတာတိရလဲဒီလိုပြောပြပါ။ဘာတွေဘုသူတရရလဲဆိုတော့အဲကိုကကိုမကောင်းတဲ့ဟာတွေကိုကအရင်တော့မကောင်းပဲဒီစာကလေးကိုဖတ်လိုက်လို့ရှိရင်ကိုကအဲပြန်ပြီးတော့လဲလဲမမနဲ့နေသိချင်ပါလေဟုတ်။အော်ဒါတော့ပုံမြင်စာအုပ်တွေပဲလားဒီလိုပြောရအောင်။ဆင်ဟိုဟာဝတ္ထုစာအုပ်ကလေးမျိုးလေးကဖတ်တယ်ရင်ချေးလိမ္မာတွေကပါဟုတ်ရင်ချေးလိမ္မာလေးလည်းဖတ်ရပါတယ်အဲပြီးလို့ရှိရင်ဆရာဆရာမတွေကသွန်သင်မှုဆုံးမအောက်မှာဆိုလို့ရှိရင်ကလေးတွေကပို့ပြီးတော့စောက်ဖတ်ရုံနဲ့မကောင်ဆရာမတွေကသွန်သင်မှုအောက်မှာလည်းဖြစ်တဲ့အတွက်ပို့ပြီးတော့ကလေးတွေကလိမ္မာရင်ချေးလာပါတယ်ဟုတ်ဒါတော့အဲစာပတ်ဝိုင်းမသွားရင်မလုပ်လည်းအဲအိမ်မှာဆိုဆော့နေကြပါတယ်ဆော့နေကြပါတယ်မိဘအလုပ်ကိုဝေးမကူကြပါဘူးဒါမျိုးတွေလည်းရှိနိုင်ပါတယ်ဟုတ်ဒါတော့စာပတ်ဝိုင်းသွားပြီးတော့ဘာတွေလုပ်ဖြစ်လဲအဲစာပတ်ဝိုင်းသွားပြီးတော့ငွေချင်းတွေနဲ့ပုံမြင်ဆက်တဲ့ပုံမြင်လေးတွေဖန်တီးကြတယ်အဲပြီးလို့ရှိရင်လည်းဆော့ကူမျိုးလေးတွေခောက်ကြတယ်ဟုတ်တကယ်ကြီးနေနဲ့စကားစုပါပြီးပုံမြင်လေးဖတ်ကြပါလေဟုတ်တော့ဆက်သွားဖို့စိတ်ကူးရှိလားသွားကျင်းသေးလားဟုတ်ရှိပါတယ်မသွားတဲ့တကယ်ကြီးတွေဟောပါတယ်သွားပြလို့မသွားတဲ့တကယ်ကြီးနေဆိုလို့ရှိရင်လည်းဒါလေးကတကယ်ကြီးဟာဒါလေးကကောင်းတယ်ကွာမင်းလာခဲ့ပါလို့လေးဆက်ခေါ်ခြင်းပါတယ်ကျေးဇူးတော့တပါပါငမေးတဲ့ထဲဟုတ်ဒါပါပြောခြင်းနေဆိုတော့ဒီလို SOC တို့ဓမ္မသဘုမျိုးလေးတွေကိုလာရောက်တက်ပြလာရောက်တက်ကြပါဒါမျိုးလေးတွေကအလုံးမဲ့ကောင်းပါတယ်အကြောင်းသားအကြောင်းသူလေးတွေကိုလည်းလေးလေးမမရင်ကြီးကြီးလေးဖြစ်စေပါတယ်